ဒီလိုဆိုတာကတော်တော်ပညာပေးကြတယ်။ဖြစ်မှာကဟာကောင်းတော့အကျိုးတွေသုံးမှတ်ရှိပါတယ်။ဒါမြန်မာနိုင်ငံမှာဖြစ်နေတဲ့ကိစ္စ။အဲ့တော့ဒီကနေပြီးတော့ဝစင်နေရာစနေတကြဒီလိုဖန်ပြီးနေတယ်ဆိုတာလုံးဝမဟုတ်ပါဘူး။ကျေပြောရင်ဒီမှာရှိတဲ့တန်ရုံးတွေအားလုံးဒါကောင်းမှုသိ။ဒီမှာရှိတဲ့မီဒီယာတွေအားလုံးဒီနေ့နိုင်ငံသားမှာရောက်နေတဲ့နော်ဒီရုပ်တံမှတ်တမ်းတွေဆိုတာက ဒီကဖြစ်နိုင်နေနေစားတယ်။နောက်ကျွန်တော်တို့ညောင်းမစလေးအဖွဲ့စည်းတွေအားလုံးဘာသာရေးရောနော်။ဒါပြီးအားလုံးကဒီနေ့အထိမြန်မာနိုင်ငံတော်ပေါ်မှာတစ္ဆာစောင့်တည်ယူသိနေကြရုံးပဲရှိတယ်။နိုင်ငံတော်ရဲ့ဂုဏ်သိက္ခာကြအောင်ဘယ်တော့မှမလဲမလုပ်ခဲ့။ဒီနေ့မှတ်နေဟိုကနေကျွန်တော်တို့အင်တာဗျူးတွေခဏခဏလာ။ဒါလည်းနိုင်ငံသားဟောပြည်ပင်းဟောအခုဆိုရင်သတင်းမီဒီယာလွတ်လပ်လာတဲ့အတွက်ဒီမှ
ကျွန်တော်တို့ကတော့ဒီကနေ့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 ကျွန်တော်တို့ကတ
တပင်းကဖန်တီးပြီးတော့ပို့နေရဲဆိုတာဒီလိုပြောမှမရှိဒီနေ့ဒီဗီဒီယိုအတွက်နေတဲ့ BBC အတွက်နဲ့ကျွန်တော်ရိုက်တာပေါ့။တော့မေဒီယာကိစ္စ၊ဂျန်တဲ့ကိစ္စလိုက်ကြည့်လိုက်။သူတို့ကိုယ်တိုင်လာရဲ့ဒီသွားတဲ့ကိစ္စ။နော်။အဲ့တော့ဒီမှာရှိတဲ့မြန်မာမွတ်စလင်တွေကနော်ဒီနေ့ဒီကျွန်တော်တို့ထဲမှာအဲ့လို ဒေါကူမန့်တရီဖိလမ်တစ်ခုမှတော့မရှိဘူး။ကျွန်တော်တို့မှာပြည်ထလာပဲကြည့်ကြည့်။လာရှုပဲကြည့်ကြည့်။ဘယ်ရလို့ပြန်စုစည်းထားလဲဆိုရင်ဒီလိုဒီ BBC လို့အဲ့ဒါတွေပြန်စုစည်းထားတာပဲရှိတယ်။ကျွန်တော်မြန်မာမွတ်စလင်အဖွဲ့အစည်းတွေကဒါကိုတခါလဲစနစ်ကြဘာလို့ဆိုတော့ပြဿနာဖြစ်ရင်သွားရိုက်ဖို့တော့အနေအဲ့ငါတက်ဖို့တော့မလွယ်ဘူး။ဘုဆင်းဆိုရင်တခါလဲတက်ဖို့ထိဖြစ်နေတယ်။တချို့နေရာ
아니, 뭐, 터키에 대한 디자인이. 나도 모르, 모슬리니아, 아리고, 드레니, 아리, 디로, 럭비로, 어, 디로, 뽀리래서 와. 로마, 호프하우스. 그리고이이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 이
Daga, Tayaroshi Bira, Yesakashi Bira, Dima Pipia Mekisa, Rajo Soloshi, Senajiba, Tonega, Mimese, Bobu, Suvashi, Lutro Shide, Tari Tadashi, Yesakama, Tayakamu, Panabibi, Erabu, Lurua, Tobibasura, Bezakana Tobima, Dawa, Nayaya Kubri, Tizay, Constitution, and Sajid Rekisa. เออအခုထိသိမ်းပေးဖို့ဆိုတာကမွတ်စလင်ကအခုဖြစ်တဲ့ဇာတ်လမ်းမှာဘသူ့ကိုမှသွားပြီးစော်ကားပြနေတယ်မရှိဘူးအဲ့တော့ကျွန်တော်ဒီဘက်ကနေပြီးတော့အားလုံးဒီမှာရှိတဲ့ပြည်ရှင်းတော်ဆရာကြီးအเจ้าမှာရှိတဲ့ဆရာကြီးကအများကအခုကအစ္စလာမ်ရဲ့ဘာသာကြားတွေပေါ်မှာထားတဲ့ဘောတာတိုင်းပြည်ပေါ်ထားတဲ့ဘောတာဒါကြီးအများတော့သိနေတယ်နော်ဖြစ်လာတဲ့ကိစ္စတွေမှာသိကြီးခံမှာနော်ငါတို့အားလုံးကဒီနေ
딴 척, 세러, 시. 니 베트남아, 너, 거기 피해봐라, 명하루, 메티가루, 세러, 공부하라, 너, 공비를 가마, 뜻사야, 정례 공기리, 대부분의 수류리, 아나와이네, 수류리, 에이가마, 너 뜻사야, 공로지리, 니다감, 보려받아리. 네, 이렇게, 주도자리. 어우, 피해대살라마, 너, 보려받아리, 보려받아리. 니네, 무슬림이 우사우샤오리바리, 너, 어우, 피해대살라마, 딱바디. 너차타디야우수위나레가바뚜루레팅야팅야깨대수레가져에로디베가무세리야타패타카니야꼬니레니야마타패타라카니야에로
ထိတ်သိတယ်ဆိုတဲ့နေရာမှာကျောင်းနေရာနေကားတော့ဘာလို့ညီကိုတွေမွန်တော်မတွေဖြစ်တယ်သိတိခါမှာเนาะအတတ်နိုင်လို့ပြမလို့နေဒီနေ့ဖြည့်ရက်ကြီးမွတ်စလင်ကပြေးနေရတာတတ်ကြရတယ်ဒီနေ့စရင်ပြုတ်နေတဲ့အသေးပြုတ်စရင်ဒီနေ့ကြီးဘယ်နေရာမှာမအတိကြမရဘူးเนาะဒါကြောင့်မလို့เนาะခုနကဒီဘက်ကတစ်ဖက်ကဖြစ်နေတဲ့အတွက်ထိတိတယ်ဆိုတာကဘယ်လိုကြောင်းတွေအကုန်ထိတိတာဒီနေ့ဒီဘယ်မွတ
ကျွန်တော်များကိုရာစီကကြောက်ရမ်းမှာတရားရှိဆိုရင်ဘောလာတော့စုပ်ပုလက်ပြီးနေရတဲ့ဥပဒေမေးသွန်းတော့ဗာเนาะမင်းတို့တွေဟာချားပါတာဝင်နေတဲ့အကြီးကဲတွေเนาะကိုယ်ဝေရာတွေမကောင်းလို့ပြောနေဒီဘက်ကဘုဒ္ဓဘာသာနဲ့ပတ်သက်လို့ဘယ်ပုံကြီးနဲ့ပတ်သက်လို့เนาะစောကားထားတာလည်းမရှိခုမှเนาะအစ္စလာမ်ဘာသာတွေကိုတွေ့တဲ့အခါမှာအရှေရုံစီရီယေပုံတွေဘာသာပုံတွေပုံတွေဘုရားရဲ့စင်တွေခြေနဲ့နေပြ
ho no di bian chan ma ko la su na le set ni a na ba 40 so lo shi no di swami lo ko de buddha ba da chaung ni hindu chaung ga ni bi ya lo ko de christian church ni sarwa lo ko de ju chaung ni masajit lo ko de pali wi chaung lo ni no tu lo ma ri la phet si no ta wa ya me lo phet tan da no ko de ko pali ma ho tu nya ye wi chaung lo ri la phet si ye me lo ta wa pe ya me lo pyo tha ta ni pyo ya freedom of worship no လူလတ်စွာကိုယ်ဝယ်ပိုင်ခွင့်ကိုအာမခံပေးထားတယ်အန်တီတယ်ရိုရစ်အကြမ်းဖက်မှုကိုအစ္စလာမ်ကတွန့်လှည်ထားတာဒီတရားကိုဒီနေ့လက်လမ်းမီတလို့နော်အစ္စလာမ်ဘာသာဝင်တွေသားမှာနော်သူတို့တွန့်လှည်နေပါတယ်နော်ဒီလိုတော့ကိုယ်ပတ်တာဒီမလွန်အောင်လို့နော်ဒီနေ့ချီအားလုံးကိုထင်းသေးသေးလေးလုပ်ပေးထားပါဦးဘုရားကျွန်တော်တို့လည်းမျက်နှာလောက်ပါဘုရားပါကစ္စတန်နိုင်ငံကအခြေစားအသီးဒီအစ္စလာမ်ရဲ့
ကျွန်တော်သင်ပြခဲ့သလိုပါအစ္စလာမ်သာသနာရဲ့ရည်တော်မြင့်ဟာသုံးမျိုးရှိပါတယ်။ကျမ်းမြတ်ကုရ်အာန်မဟာတမန်တော်မြတ်ရဲ့ဩဝါဒတော်ပြီးတော့အဲ့ဒီနှစ်ခုမှာအချိန်ခံ၍ကျွန်တော်တို့ဖြစ်ကားစတဲ့ဓမ္မတ်အစ္စလာမ်ကိုရည်တော်ရှိပါတယ်။အဲ့ဒီသုံးခုဒီကျွန်တော်တို့ရဲ့ဆောင်းရံရှောင်းရံကျင့်ရံကျင့်ရံကိုလုံးဝပြတ်ထားပါတယ်။နော်အဲ့တော့အဲ့ဒီလိုအစ္စလာမ်ရဲ့နာမ
ဒီကနေ့ဒီလိုပြောထားပါတယ်ဒီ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 နေ့ဒီလ
ပုဂ္ဂိုလ်တွေကိုလုံးဝလုံးမျိုးစိတ်ချတဲ့နေရာကိုကျွန်တော်တို့မွတ်စလင်တွေကအဆောက်အအုံကြံ့တဲ့တကွာတွားရောက်ပူပေးရမယ်ဆိုပြီးเนาะဒီပြိပက်ကံပြဖြည့်ရှင်းတဲ့နည်းတွေကိုတေချာစနစ်ပြကြံ့ပြမှာပေါ်ပြတာပါအဲ့တော့တချို့သောပုဂ္ဂိုလ်တွေမလွတ်ဘူးလို့ကျွန်တော်မပြောဘူးညှင်းလို့မရဘူးလုံနေတဲ့ပုဂ္ဂိုလ်တွေသာသနာကတိမ့်ချော်ပြီးတော့ဒီဗီအေပေါ့เนาะတိမ့်ချော်ပြီးတော့သူတို့
Kuna pere nyama lupa ma nyama di timbu kuna ina le nyama musle ani ne di lo lo ya di ne pata di lo wa teno lo shima chi e chama kamu di lo se tu se tanya shi di le di lo le ta ta na ye se ma lo di ne tong pia mo su lao teno di chas tu isa pia ya wu di lo teno lo tu isa pia ya wu di lo pio wa ne wu di na cha pio teno lo ha so se tong de lo wa wu su le si di ne teno lo shima le a ku chi ne di lo wa teno lo ngu di te kamu cha di ba wu เนาะเอออคุณน่ะပြောသူတို့ပေါ့ဒီဒါ geopolitics ဆိုတာလည်းရှိပါတယ်ခင်ဗျားတို့လည်းသတင်းသမားပါเนาะဒီအိန္ဒိယနဲ့ပါကစ္စတန်ဆိုတာဟာတည်တဲ့အတိုင်းပါပဲဒါကြောင့်ဒီနဲ့မျက်ခြေပါเนาะအဲ့တော့အိန္ဒိယလောက်ကမှာမြန်မာဟိုပါကစ္စတန်အထောက်ပြောသူပါကစ္စတန်တို့လုံးမြောက်နေအိန္ဒိယကကြည့်တယ်အဲ့တော့အဲ့နိုင်ငံကြီးကစားကွက်တည်တယ်မှာမီဒီယာကလည်းတစ်ခါတည်းမျိုးမျိုးပြီးပါသွားတတ်တယ်
ဲ့တော့အိန္ဒိယမီဒီယာကပြောတိုင်းနဲ့ကျွန်တော်တို့ကဒါအဟုတ်မှန်လို့ပြောလို့မရဘူးနော်အဲ့ဒါကိုကျွန်တော်တို့စမ်းစစ်ဖို့လိုပါပါဟုတ်ကဲ့ခင်ဗျအဲ့ဒီအိန္ဒိယနိုင်ငံကမီဒီယာလည်းဘယ်လိုတော့လို့အိန္ဒိယနိုင်ငံကျောင်းသားလေးတက်ဖွဲ့ရတယ်နော်ခုစကြရာဒီမှာအဲ့ဒီတင်ကိုရေးထားတဲ့အခါတော့ဇာတ်လုံးနေနဲ့အဲ့ပုံမှာလည်းဘာမှတွေ့ကြနေတယ်အခုဆိုတာပေါ့ဗျထောင်တိုင်းရဲ့အကြောင်းစီကအကောင်းဆုံးပေါ့နော်ဒီလိုဘယ်အောင်လုပ်နိုင်တာထောင်တိုင်းရဲ့ဟုတ်ပါဘူးကမ္ဘာမြေတဲ့စီကလေးတွေမှာအကောင်းဆုံးပေါ့ဒီလိုနော်ဒါကျွန်တော်နာမည်အစီအစဉ်တွေမှာကျွန်တော်သဘောမျိုးကလေးမှာတင်ရောက်လောက်ပါဘူးကျွန်တော်သိတင်တာပေါ့နော်ဒီပြောရတာဟုတ်တယ်မောင်သူရဲ့မောင်သူရဲ့ဟုတ်တယ်ဒါဥပဒေနဲ့ပဲသိတင်တယ်ပေါ့နော်ကိုလိုချင်တာအဲ့လိုပေါ့ဒါပေမဲ့အခုလက်ရှိမြန်မာပြည်မှာဖြစ်နေတဲ့ဒီမြန်မာလူမျိုးတွေရဲ့စိတ်ပေါ့ဒီတော်ဘတ်တော်မသိပါဘူးကျွန်တော်တို့လိုဒီဇာတ်ကုန်မျိုးပေါ်မှာလည်းရှိရတဲ့ပြဿနာများရှိပါတယ်ကိုဒါပြည်လူလူရဲ့ပြောတဲ့အတိုင်းတော့ပြန်တော့ပြောရတော့ဒီလိုမျိုးစာရင်းမှာဒီအဓိကဒီမြန်မာလူမျိုးတွေကဘယ်လိုဖြစ်လဲဆိုတော့ဒီအမျိုးသမီးတွေပေါ့မြန်မာအမျိုးသမီးတွေကိုအဲ့လိုမျိုးဒီမှာယူလာတာတွေရှိတယ်ဒါတချို့တဖြည်းတွေပေါ့နော်ဒါမဲ့ဒါမောင်ပြူရဲ့လောက်ရဲ့မောင်ပြူမိဘရဲ့လောက်ရတော့မဟုတ်ဘူးပေါ့ဒီပဋ္ဌာန်းရှိတယ်ဒီမောင်ပြူမိဘဆိုတာကတော့အစ္စလမ်ဘာသာဝင်ပြောတာဒီအစ္စလမ်ဘာသာဝင်တကူကနေပြောအဲ့လိုမျိုးပမာမားတွေကိုမရက်ငယ်သဘောမျိုးအဲ့ဒါတွေကရှိရပဲလေရန်ကုန်မြို့ပေါ်မှာအများကြီးရှိတယ်ဒါမျိုးဒေတာတော့အဲ့လိုမျိုးပြဿနာတွေကရှိတယ်ဒါဒီမှာတော့ရှင်းတာပေါ့နော်ဒါကတော့ဟိုမောင်ပြူမိဘနဲ့တော့မဆိုင်မောင်ပြူနဲ့ပဲဆိုင်တယ်ဒါပဲမောင်မျိုးမိဘမှာလည်းတာဝန်ရှိတယ်။ဟိုဆိုလိုချင်တာကျွန်တော်ဟိုအခုဒီပလီစရာကြီးတုံးမှုကိုပို့ပြီးတော့ဖြည့်တည်နေမှာတဲ့။ဘာသာရေးကောင်းဆောင်တုံးမှု။ဘာလို့လဲဆိုတော့ဒါတွေကဘာသာရေးကောင်းဆောင်ရေးဒီမှာပို့ပြီးတော့တာဝန်ရှိတယ်လို့ဖြစ်နေတယ်။ဘာလို့လဲဆိုတော့ဒီဖြစ်နေတဲ့ပြဿနာတွေပေါ့နော်။ဒီဟိုမောင်မျိုးကပဲစသလိုဖြစ်နေတယ်။ဟိုပဋိပက္ခပြဿနာဆိုတော့ဟိုနောက်အောင်တစ်ခါဒီမှမကြည့်ရအောင်။ဒါပေမဲ့သာပြီးတော့ရှာတာမောင်းပြူတွေပဲဖြစ်နေအဲ့ဒါလည်းလက်ရှိအမှန်တရားပေါ့နော်ကြံလေနောက်ပရိဝကသုခုဘူးဆိုတာဒါနောက်ဝယ်ရဂျူးခိုင်ကြီးမြောက်ဆိုတာလက်ခံဟိုလူသားတွေသာနာပရိဝကမရှိလို့ပြောတာလည်းမဟုတ်ဘူးဒီမြမပြည်တွေဒုက္ခတွေတွေကိုလည်းဖြစ်ပြီးတဲ့ဒုက္ခတွေတွေလည်းသာနာဒါမဲ့ပြဿနာရဲ့မူလအစအတိမောင်းပြူကပဲဖြစ်အဲ့ဒါကြောင့်ဒီဘာသာရေးကောင်းဆောင်ရေးအနေနဲ့ဒီဖြစ်တဲ့မောင်ဖြူတွေကိုလုံးဝပြတ်ပြတ်သားသားဒါမောင်ဖြူမိဘနဲ့မဆိုင်ဘူးမောင်ဖြူတိသားဖြစ်သည်ဒါမျိုးတွေရှင်းနေဖို့လိုလားပုံပြတ်တိတိကျကျပေါ့နော်ဟုတ်ကဲ့ဒါတို့မျိုးဟိုဘာသာရေးဟိုရွှေတောင်စီဒီတို့ဘာတို့အဲ့လိုကိစ္စမျိုးဆိုအခုမှဒါရီကပြည်သူတွေမှဖြစ်နေတာကြာပြီလေဟိုပြည်သူလူတို့အများကအဲ့လိုပဲနားနေတာဒါမျိုးတွေသူရှင်းရမှာပေါ့နော်ဒါမျိုးတွေပြတ်ပြတ်သားသားစိတ်ပင်ဘူးကတ်ပေါ့မလေးရှားကိစ္စမျိုးကြီးဒါဒီမလေးရှားနိုင်ငံသားများသာဖြစ်သည်ကျွန်တော်တို့ဒီမြန်မာနိုင်ငံသားမစနဲ့မြန်မာလူမျိုးဘက်ကသာရှိပြီပေါ့ဒီလိုပြဿနာရှိတယ်ဗျဆိုလိုတာဒီ30တလမ်းကမျိုးရဲသွားရပြဗုဒ္ဓဘာသာနဲ့အစ္စလမ်ဘာသာတို့အစ္စလမ်ဘာသာပဲအဲဒီမျက်နှာချင်းနိုင်တယ်ဆောက်ကျွန်တော်တို့ကဖြစ်ပြရဒါအမှန်တရားဖြစ်ပြနေတယ်ပြဿနာအဲ့ဒါကြတော့ဘာသာရေးကောင်းဆောင်ပြီမှာပို့ပြီးတော့ရှင်းလင်းဖို့တည်ကြဖို့လိုတယ်ဆိုလိုတာရုပ်ရှင်ရုံထဲမှာမြန်မာနိုင်ငံတော်လည်းအောင်ပြပြမယ်အစ္စရာဘာသာဝင်တွေကထိုင်နေတယ်ဒါလည်းရှိဖြစ်နေတဲ့ပြဿနာကျွန်တော်မြန်မာနိုင်ငံသားမဖြစ်သေးလို့ဆိုလိုတာမဟုတ်ပြည်သူလူထုအများစုကအဲ့လိုပဲကျွန်တော်လည်းဒီဆွေးနွေးကြည့်တာပေါ့နော်ဒီဘာသာရေးပြဿနာကိုဖြစ်နေဒီမိုကရေစီဆိုတာအကောင်ဆုံးဒီနိုင်ငံသားစိတ်ကဘာသာနဲ့မသက်ဆိုင်ကျွန်တော်လည်းအဲ့ဒါတော့အများကြီးဆွေးနွေးကြည့်တယ်အခုဒီလူထုဒီအတန်းကိုကျွန်တော်ဒီနေရာမှာကျွန်တော်သတင်းမှားတယောက်ဝင်နေရှင်းပြပြလို့ဖြစ်တယ်။ကျေးဇူးတင်ပါတယ်ဟာ။လက်ရှိနေသွားတဲ့မိမုန်းနဲ့ပတ်သက်လို့ဘုံလေးလေးပြောရမယ်ဆိုလို့။ဘာဘုံမေးတာလဲဆိုတော့သုံးသပ်တယ်။အဲ့တော့လမ်းမှာတွေ့တဲ့အခါမှာကျွန်တော်ကရှောင်ပေးရတယ်။နောက်မောင်ဖြူကနေပြီးတော့မိမယူလာနဲ့ပတ်သက်ပြီးတော့ဒီဘာသာကြားလူမျိုးကြားမင်္ဂလာဆောင်လင်းမှုဟာဒါကနေ့ international မှာတွေ့ကြုံတယ်နိုင်ငံတကာမှာအဲ့ဒါရှိတယ်တော့နိုင်ငံတကာမှာရှိတဲ့အတွက်ကြောင့်အစ္စလာမ်တရားတော်ကပြဋ္ဌာန်းထားတာကမွတ်စလင်တယောက်ဒီမွတ်စလင်တဦးနဲ့သာယူပိုင်ခွင့်ရှိတယ်လို့တရားတော်ကပြဋ္ဌာန်းထားမောင်ဖြူက
အချားလူမျိုးအချားဘာသာကိုယူတယ်အဲ့ဒီအချားလူမျိုးအချားဘာသာယူလာပြီးအစ္စလာမ်နဲ့မဆိုင်စောတော့ကတင်ပြရတဲ့အတိုင်းဟလာလမ်းမှာသွားတယ်တွေ့တယ်တွေ့တဲ့လူကျွန်တော်တို့ကဖယ်ပေးရတယ်ဆိုတာလူတိုင်းလူတိုင်းမှာကောင်းတဲ့လူလည်းရှိတယ်ဆိုးတဲ့လူလည်းရှိတယ်ဟလာအိုင်ဒီယာချင်းလည်းမကြည့်ဘူးအဲ့တော့ဒီလောက်ရလေးတွေဟာတခါတလေကြာရင်ရန်ပိုင်ရန်ကကိုယ့်ရဲ့လောက်ရလေးတွေအပြောအဆိုလေးတွ
호야마 마호. 그럼 대사야 저노루 이 발리시아리 수라가래. 알아. 그 정님아 대야이 대주의 아카마 아니란 저노루 이슬람 간다마 두쿠바시래 솔로시예. 제모 바이사야 자리타 바이사야. 벨루니아메 벨루타야메 벨루사메 벨루타오야메 루고 루로 미엔다고 아예지예 수라리하. 다리하 뼈니자게. ยศว่าอสงจ้างมาบาสูทาได้เลยสุโลชิยลูเตี่ยวอัตตะกูเกจินมุสลิมเตี่ยวเยอัตตะกูเกจินลงจอมทาวลูเตี่ยวเยอัตตะกูเกจินนี่วินเนี่ยลูตัดตะอป้องโนอีอัตตะกูเกจินนี่หนีอีลูสูทาอะรอโซโลเดอะดิเบกาลูโกลูโลเมียนโมยันอะเยจีเดอะรอลูอไตอไวมาปะคงนะเผ่จาก้องป่องนี่บิเมเตี่ยวเนี่ยเตี่ยวเสียไอ้ชิมตูอตวยชิมตูอเปียวชิมตู လောက်ရချင်းမတူဘူးအဲ့တော့မောင်ဖြူကနေယူလိုက်တဲ့အတွေ့အကြုံမောင်ဖြူယူတဲ့ကိစ္စကိုအားလုံးတာနာပေါ်မှာတွားပြီးတော့လက်ညှိုးခိုးလို့မရအောင်အဲ့ဒီအတိုင်းပဲမွတ်စလင်အမျိုးသမီးတွေဒေကဘာသာခြားတွေယူထားတာအများကြီးအဲ့ဒီအတိုင်းဒီလောက်ရလေးတွေဆိုတော့ပြောတဲ့ဖြစ်ဖြစ်နေတဲ့လောက်ရလေးတွေဟာကျွန်တော်တို့ကလမ်းမှာတွေ့ရင်ဆိုတော့ဒါလူတိုင်းကရှိနေမယ်ကိစ္စဖြစ်တယ်အဲ့ဒီပုံမှာ ဘာသာတရားနဲ့ဟာရဗမာမဆိုင်လို့ဒီစရိတ်တာပိုင်းဆိုင်ရာကိစ္စတွေကတော့အရင်လဲကျွန်တော်တို့ပလီစီယာတိုင်းဟာပြောခဲ့တဲ့နောင်လဲပြောနေမယ်ဆက်ပြီးတော့လဲပြောသွားမယ်ဖြစ်တယ်ခုနကဟိုမေးပါတယ်ဘေကိုနေတယ်မှာကျွန်တော်လည်းမေးဖြစ်နေတာအခုကကျွန်တော်ဘာသာတရားရဲ့တုံ့တင်မှုရေဘာသာဝင်ရေဆိုတာဖွင့်နေတာပို့လို့ရတယ်အဲ့ဒါကျွန်တော်တို့ဘက်ကရောတခြားဘက်ကရော မောင်ဖြူမောင်နီလို့ပြောရင်းဆိုတာအဲ့ဒါကိုဟုတ်ကဲ့ဝါဒနဲ့ဝါဒီမကွဲလို့မရတာလည်းမဟုတ်ဘူးပြဿနာပဲပြဿနာဆိုတော့မတမာသူများအတွေ့ဒါဟာသူတို့အတွေ့အတုံးချဖို့အတွေ့ကျွန်တော်တို့ကမှတ်တမ်းပေးနေလို့ဖြစ်သွားတယ်ခုနကပြောသွားသလိုဘာသာကြောင့်ယူတယ်အငဲအနှောင်းထားတယ်လုံးဝသာသနာမှာလက်မခံဘူးကျွန်တော်သာသနာပညာရှင်များရှိပါတယ်အငဲအနှောင်းထားခြင်းကိုကျွန်တော်တို့ကသံဃုပြောထားတာရှိပါတယ်နော်တခုက
mu mahoto matiya kama sesam tetsane sesana tamiya le sesana elabi adultery sra ain dong shi de du ni ain dong shi de du ni ye phaw pyan mu ela na khu salon ko qur'an jam nya ne hadith aw wa la lo nya ma long wa ne twe me paite da sa no to do ta si tha do le be ta si mu mu ma lai na be jet dong ne lu ya lo be lu lo le to de me song ma me aw wa la pye ne to do ai lu ye lo ya di ta na na ga to tin tha lo ma hoh khu so be a ti ga do တစ်ဖက်ကလူကကျွန်တော်တို့နားလည်ပြီးလူအပ်ပါလိမ့်အဲ့ဒါကိုကျွန်တော်ပြောနေတာကဲခုနရုပ်ရှင်ရုံထဲမှာမထားတဲ့သတိမောင်းတာဒါမှမဟုတ်လေသတိကြီးတာသင်အချက်ကဟောဒီဆရာကြီးဒီမိုင်းမှာထိုင်နေတဲ့တဲမှာကျွန်တော်စင်နေတယောက်လောက်ပဲရုပ်ရှင်ကြည့်ခြင်းကိုဖိုင်နေလို့ပြောမှာဟောဒီဆရာကြီးမိတိတယောက်မှရုပ်ရှင်မကြည့်အောင်ပြောအိမ်မှာတယ်လီဗီရှင်းမကြည့်အောင်ပြောအိမ်မှာဓာတ်ပုံတော့ချိန်မထားအောင
เขาเนี่ยทำไมยาวไปไหนเอาลูกชิ้นนี้ดาวพิ้งไอ้ลูกโยยวายไอ้เราที่ชิ้นนี้ผ่านด่านเนาะปัจจัยยมพูยมเชนเนี่ยปัจจัยก็เราจะมุยมเชนที่เจนสุราลูกจำนวนอาร์บีสกามาฮารัม prohibited ลงว่าทาสิทาริบด้วยดูสิเนี่ยกายนี้อุปยศเมื่อพอยันเนี่ยเราพิโรกันดูมีอุดรมโหฬารอุปยศเมื่อยมเชนมีอาสุริงาลงว่าชงชาตาริบด้วยยมเชนจีโตอัตวัยดีอิสลามเนี่ยบ้ามาปัจจัยเตะเช่นไอ้ลูกผู้จะพูดว่าลาจีกันเลยด้วยနိုင်ငံတော်အလားအလာနဲ့ခါမှာလူမမီအောင်ထိုင်နေတာလည်းဖြစ်နိုင်တယ်။ဟုတ်နိုင်ငံတော်အလားကိုလူမမီအောင်ထိုင်နေတာ။ဟုတ်ဒါတော့အတွေ့အော်နော်ဒါဥစ္စာကအကျုံးရဲ့ရုံမရှိဘူးဒါပေမဲ့ခြေ
ရှိနေကြပဲတစ္ဆေလံဘာသာကိုလည်းရုပ်ရှင်ကြီးရများကြီးတွေလည်းသိဖြစ်နေကြတော့ကြည့်ပါဒီထဲမှာဒီထဲကတခြားဟိုကဟောဘာသာရေးကောင်းဆောင်လည်းမပါဘူးတော့တချို့တစ္ဆေလံဘာသာကိုရုပ်ရှင်ပဲကြည့်ဘူးလည်းမရှိတာရှိရင်လည်းပဲကျွန်တော်ပြောတာကျွန်တော်ကနိုင်ငံ၅ဆောင်ပြီးအောင်ဖြစ်တယ်ဆိုတော့နိုင်ငံရဲ့နော်တတိထုံးစံအတိုင်းနိုင်ငံကိုချွတ်ညှပ်လို့တဲ့ကိုကိုကိုမြန်မာအားလို့လက်ခံလာတယ်
Palau ni dah jangan beli. Tengok api Taiwan ni dah jaga. Tengok api mana jauh yang boleh jaga. No, di luar ini yang ada rumah, tabung ni cakap kami jauh from di sana jauh sangat jauh. Tapi kalau ni tabung bukan ni ni yang itu kena tuai. No, tahun kau yang ada jauh ni pakai ni mana jauh yang boleh jaga. Tengok apa sahaja. Tapi bawa aku suci sami utangai. Nyaman di sini jauh, nyaman sekali jauh sekali, nyaman negara di dunia ini. Dua jam yang lupa sudah dihulu senyawa. Tengok dia apa. Ini sekarang cakap mudah di sini di mana tanya, no? Elo, aku nak biar le black sheep lo korai, songyu le joshi, songyu lo itu betau biru aja, no? Biar mesu ni, jangan lupa song cham. Kami aku nak biar le dengar di dalam kita juli, ada mu song cham, tuh muslim ini ni mesong cham, yuda dia orang ini song cham, no? Dua malu nak orang ini yuda dia orang ini song cham ni, kami aku ni mebari selalu ni, lawan orang biru ni mesti orang jauh orang ini semua, no? ตอนนี้ตาลีเนี่ยที่พี่พ่อเนี่ยเที่ยวมาสรุปคดีตาลูกค้าซาเชนเนี่ยยุ่งใช่ไหมยังไม่เรียนสอนสรุปพบกันแต่เมื่อยุ่งสุราบินาเปลือยสรุปตาบุรีเปลือยยิ่งมายิ่งมาสุเรตเที่ยวมาหนูมาบุษเรตเปล่ายิ่งมาสุเรตตาบุรีเที่ยวมาสรุปหนูมาบุษเรตยุ่งเปลือยสิ่งเปล่าหนูมาบูดาบาลายมุสลิมเพียร์ เพื่อจะทำอะไรก็ได้ยินเนี่ยในงานลูกค้ามาเปลี่ยนทางอะไรเขาเลยเพื่อจะทำอะไรพอได้ยินดีแต่ถ้าเสียบ้านเราไม่ดีอยู่ไปเสียหน้าไม่เสียดูเป็นชีวิตเดิมอุบลิจารอุบลีดีบ้านเราเป็นพิเศษกันเอริงเงี้ยเนี่ยในงานเนี่ยอุบลิไม่ได้แล้วทีนี้ในงานเนี่ยอุบลิเนี่ยมาอยู่ตัวเองเสียอะไรสิเลยแฟมิลี่ลอร์ลูกคนเลยมีด้าดูเสียเด็ดทัดเจน ว่าเช่นแค่เสียจีอเมริกันเนี่ยถ้าไม่เอาแค่ทำบิดาอุบลีเนาะเสียเสียอาเกตที่นี่เลยสินะเวลาเสียชีวิตเนาะถ้าชีวิตบิดาเกิดสัตว์ตัวดีเนี่ยเองเอาไปจ้าอิสลามชอบมาการรู้เช่นอิสลามอ่ะเบ็ดที่นี่เช่นเดียวกันชาวริมาจีนี่เนาะที่ว่าดูจะมาทำมุ่งไปที่บาฮีเต้าจ้าที่ที่ที่ภาษาเทพโยรันมาบอกเฮ้ยอาม่าอิสลามปูซาบิโยรันเลยสุดที่โยรันสกาดี ตัวนี้เช่นแต่มันไม่โอวาลอะไรเลยที่นี่เสร็จจริงๆเลยเจ้าหน้าที่ปูระท่านนี่ยาริโดเนียนสักทีอ่ะสตาร์ทอัพน่าเป็นยาพาราจาวเลือดทับไปแต่ที่นี่จะทำอีกที่เมื่อกี้สตาร์ทอัพเช่นพาราจาวเลยสกัดละเอริลูวีดาวุลีอ่ะก็ต้องโอวาลเนาะที่เราเสร็จไปตีเรื่องคำว่าคลิปวีเรื่องคำว่าดูจาระโอเวอร์ดีเบชิบิมาลาฮาริบะกาม ปฏิจจังกุลละสัตว์ที่อมุขเคยเรียกคำว่าก็ต้องย้ายเด็ดได้จ้าอิสลามะที่เราพูดถึงอิสลามสิกันละการมุขที่เรามีอยู่เนี่ยใจยังได้หรือเปล่าปัตตาราอิสลามาดูยาวบุรุษอิสลามดูยาวบุรุษติ่งยังไงติ่งยังไงเรื่องสุขใจเด็ดได้จ้าชั่วปีนี้สุดสวยนี่อ่ะมีมาในงานมาบูรณาบดามิตรีดีฮะมุสลิมยูเล่อิสลามเป็นไง เครียดในยูเล่เครียดในตัวเทียนยูเล่ยูเล่เทียนดูเป็นตัวเนี่ยน่าเรียนสุดยูเล่เช่นเนี่ยน่าเรียนสุดยูเล่เซลล์ปนามาพิโอเปิดพงศ์บาดาจุนยูเนาะอันยาสุยังมาในการมารู้ว่าเชื่อใจอะไรมั้งเนาะพิโอตาเนาะได้ยังรู้ว่าเนาะอันยาสุว่าไงเจ้าท่านทุกที่เช่นโคโรนีอะโคโรนีเซลล์มาดีลูกเจ้าท่านรู้โปรเกปีดา โปรเกอร์ดูเลยท้องกว้างมากเลยที่คุณเนี่ยโปรเกอร์บาดาดูมาดูดีมั้ยกาวเวเร่กูบรีนเนี่ยโปรเกอร์บาดาดูแต่ข้าเนี่ยอ่ะเจ้ากาวเวเร่ดีดังเนาะสวัสดุบาดาจันที่เอาเนี่ยโปรเกอร์บาดาเมตริที่เอาจุยเอรีเอตุยเอ็งเอาเอ็งกิสซ์มันเนี่ยดีอเมริกันนี่ซ่าตีโซ่มาดูบรีนเนี่ยส่งเพียงเลยเจ้าเนี่ยบาดาดีบาเวียบยองดูใจสมารู้เอรีโปรเกอร์บาดาดูบรีนเนี่ยดังเนี่ยตัวส่งเพียงเลยสุราก็อัตตาดีอย่างเดียว
Daruka, Vidalu Suma, Buddha, make me a good Muslim, Jutabio, Nisa, if I saw a poverty, so you managed a Buddha, make me a name, Nanga Mo, a champion Natra Oruya, a champion Ponsaluya, Jessica Tanguya, Yavata Tanguya, a Enema, Chepio, Dilu Lodi, Surada, Penare, Sanani, Palusro, Eno Pure Surada, Imashire, Tisavia, Pija, Luya Naluna Pisa, Sarah, like Peluya, O Pigare, Sanganilla Pati Pisa.ตาไหนอุจิธรรมมาวินิโกยเสียวชิงเนี่ยเนาะกองพวกอุจิธรรมคนนี้จะพี่ลงเอเกมาตายพัฒนาตาเลยเนาะมุสลิมนี่อ่ะพวกเราไม่เคยอยู่อยู่เลยอยู่ได้กามาตกตวยเนี่ยอิสลามมาตกตวยเนี่ยสรแล้วสิชุไม่อยู่เนี่ยอยู่เดียวเนาะอิสลามบาเลสุราอุฟิเยไม่ได้เลยอยู่เดียวจนเราจะมาอิสลามละกามาเลยสรแล้วมาลงออกแล้วมาตายอย่างสองลูกไงเรามาในลงมาเนี่ยมาอยู่เลยเนี่ยอิสลามเนี่ยละกานาอูอันลูกจ้องพยาจะได้มาตลอดไอ้น้องไอ้น้องเกษตรซีวายน้องเกษตรยารุตันว่าได้อย่างนี้น้องปีเกเรขึ้นมาเปลี่ยนอะไรจริงเนาะโยนีมาพวกกูอิสลามรู้จริงใจยารุชีวิตการเมืองยารุไม่ได้ดอกแต่ก็ทำตามที่รัศมีเสียดีชีจะชุบเย็นนี้จะยาชีวิตปานิบาติเลยเนาะตุ้ยอิจฉาดีเลยฮะสามีเทมาพูดว่าบาดาลุจ้องไอ้ป้าจันนารุแก่ตัวมีส่วนมุสลิมมันรู้แค่เลี้ยงมันเลยลงมาใหญ่เลยยารุมาตัวเองที่ใจเนี่ยเราส่งมันรู้เพื่อที่จะจี เสร็จเลยว่ามุสลิมอะไรอยู่สองอย่างนะไอ้เจ้าไอ้น้องยิ้มมาเลยแต่พักก็ไม่ยอมไม่เนี่ยจะมายูมาเรื่องสุขเวลาอะไรนั่นแหละไอ้เจ้าเห็นนั่นก็ซีนยิ้มมาดูเจ้าอิสลามเนี่ยมันบุตรที่เป็นเต็นท์นั่นนี่เตะอิสลามบาร์เลยเราจุ๊บจี้เช่นไปยิ้มบาร์ดิชิเจสันไปยิ้มบาร์ดิชิเห็นนั่นก็ไอ้น้องยิ้มมาเราเซ็นมาเลเซียนี่จะถูกว่าจีเลยเนาะเขาบีเราตัวจ้าลุลนัดเตะเนาะตุยสันนั่นเนี่ยว่าเชื่อไอ้น้องมาว่าอิสลามเนี่ย
ဒီဘုရားပြောနေတဲ့ပုံစံအရဘုရားမိတ်ဆွေအသေးအမှတ်သွင်းနေတယ်ဆိုတော့ဇာတ်လုံးလည်းမကဘူးတကယ်လည်းမရှိတတိကထောက်တာခိုင်ခိုင်ကြုံလည်းမရှိသူတို့ချင်းတအူးချင်းမေတ္တာမျှလို့ယူတဲ့ကိစ္စနှလုံးသားကိုတော့တွားပြီးတော့ဘယ်ဥပဒေကမှတကားပိတ်ထားလို့လည်းတဏှာနဲ့တည်လို့တယ်မရဒါတော့သူတို့ချင်းကြိုက်အဲ့တော့အစ္စလာမ်ဘက်ကတော့အစ္စလာမ်စီးရင်နဲ့ပရိဝေကျောင်းတွေလာပဲအစ္စလာမ်ဘက်ကြီးလာ
ပြောရုံပေါ်လို့ရပါသေးတယ်ဘာဖြစ်လို့ဒါမုစလင်မဟုတ်ပုံစံလဲ။ထောက်ကူက50လေးခုနှစ်မဟုတ်ရပါတာဒီမှာမျိုးသမီးညာကာကွယ်ရေးကုပ္ပေရှိရတဲ့တဲ့နာတဲ့ကိုပါလို့ပြောနေတာ။ဒီလေးဆိုရင်ဟောဆရာတို့ကညာမျိုးမျိုးတော့အကက်ကဲနေကြဘုစလင်မျိုးသမီးအများကြီးပါလာကြတယ်ဘာမှပြောရ။ဒါကတူကသူ့နှလုံးသားသူဆုံးဖြတ်တဲ့ကိစ္စ။နော်ဒီရဲ့ပို့ပြီးတော့အခုကြီးကျယ်လာတာကဒါအခုမှမဟုတ်။
ကိုယ့်ရဲ့ရှစ်ဆက်ရှစ်ခုနဲ့နောက်ပိုင်းမှာအမျိုးပြောင်းမှာစိုးကြောက်เสียဆိုတဲ့စာအုပ်ပြီးတော့ဒါကိုတတိလုံးဖြတ်ကိုလဲနေလေးရောလဲတော့ငင်းဆောင်မကြတော့ဒီထက်မှာဝင်ကြီးတစ်ပါးဆိုလို့ရှိရင်ဒီလောဘကဝင်ကြီးဖြစ်တဲ့အခါမှာဒါတွေကိုဝင်အဲ့ဌာနတွေအကုန်ဖတ်အဲ့ဒီထက်မှာကြည့်လိုက်လို့ရှိရင်ဟောက်ချူတီလောဘတင်ထားတာတွေတော့ဒါတွေအကုန်ပါပြီးတာအဲ့တော့ဘုရားဘာသာမှ
ဒီကောင်းဆုံးလို့သူစားတယ်မွတ်စလင်တယောက်တည်းလည်းလောလောဆယ်သူ့ဘက်ကဒါအစစ်အပြေဆုံးလို့သူစားတယ်ဒီတွေ့တော့ကျူးတဲ့အခါမှာကိုထဲရဘယ်သူမဆိုပေါ့ကိုသာသမီကိုနှမချားပါတယ်လည်းဒီကဘယ်သူမဆိုစစ်ချက်မှာတော့ခံစားမှုဖြစ်အနေနဲ့များပါအဲ့ဒါဆိုတော့ဒီလိုဟာလေးရှိနေတာမှာဒါဒီခံစားမှုလို့ဆယ်လို့မတောင်းတော့တော့မြန်မာနိုင်ငံရဲ့ဒီနေ့မိသားစုကိုပဲရတော့လွတ်လွတ်လပ်စွာလက်ထောက်ပိုင်
ဒီကမှာကြည့်တယ်ကိုပါးကြဲလာတာပြောနေကြတာဒီနေ့ဘုမာပြီမှာမွတ်စလင်ဘယ်လောက်ရှိတယ်ဆိုတော့ဆင်းရဲကြည့်ကြဘုမာပြီဘုသူကဆင်းရဲကြည့်ကြမသိဘူးအဲ့တော့ပါဆန်ရှိတဲ့ထိုက်ထွက်ပြီနော်ဘုမာသားကြမပြောနဲ့မွတ်စလင်အချင်းချင်းဇနီးမျိုးယူထားတော့မှတထောင်မှတယောက်တထောင်မှတယောက်မရှိဘူးဘယ်လိုပဲမစိုးရမှာနော်အစ္စလာမ်ကလည်းအဲ့ဒါလိုဝင်လာတော့လည်းလက်မကဘူးတော့ဘာလို့လဲဝင်မနေဘူးနော်
အတိအကျနဲ့အရေးကြီးเนาะအခု
lame anaga mare, no, usui anaga mapio mane lolo zero, tega luma mohaji tama sochi, madu musu, ala pio ye, waji na tolu leka, tena tama, a beba la kujo mane, madu guma bayo pio nesura, kopia siamu, natu kesane, tuwe lula pe, no, nashi pida, tayo, no, guna heino pio nesura ga, lutu, nalunga iya kisa kete pe, tana nechi gomia, aji echi na ga pare, aku erilu. Muslimnya, pada jauh bicara pemandangan, makio pala, dia cerita dia cerita apa, kalau tidak dia lebih dekat, dia wanita, tahu ni kan, soalnya ni apa, bukannya cerita betul ni asal ni, tahu ni kan, hari, asal, pemandu itu milih, hari mah bukannya surah kan, ini boleh jadi suap, bau biru, ni ada okey juga, ni ada pemandu ini cerita, dia juri apa, bawa apa ni, kalau ni masuk agung bar, ni mah mikir ni cerita, kira tak, kira mah naik lah tu, dia ก็คนนํามาก็ตะลีเว่ยบวชเสร็จเนี่ยบาดาลเจลุญูตุเจบวชเสร็จได้ไรจริงๆที่อายุแก่เต็มหมดคุณน่ะมุสลิมผู้ชูแลแก่สว่าชิบาเลยเนาะแต่แม้ตัวไม่ย้ายอ่ะสิพี่ก็มาก็ไม่ย้ายอ่ะหรอกพี่จะย้ายกันสรุปมาคันได้สิเนาะอ่ะบอกแล้วบาดาลนี่ติดลงแล้วอิสลามเราได้หรอคุณน่ะรู้ไตนี่ผมนูโตวะดูแลดีรู้ไม่เอาไม่เอาเลยท้ารู้ไม่เอาพี่จะรู้มาสว่าลงเอาก็ไม่ดี อิสลามตาวนาวินชีเนี่ยสวยเอ้อเนาะเทียนญาผู้ไม่ใช่แต่ป่าวเองมุสลิมลูกเป็ดนี่มาอิสลามเตียวไม่ใช่เจ้งญาเตียแกเนี่ยเอาเนาะแล้วอย่างนั้นเราคันได้หมดตบก็บาเลยแต่แม้อิสลามตาวนามาเราไม่ใช่เนาะเกเรบาราจาอยู่ในประมาณจีเลยเปาะปาลงเกประมาณไม่ใช่เนาะแต่พวกก็บอกว่าบาราญาติขึ้นได้โอเรเนี่ยปะทําพี่ตาตาไหนวินิจฉาชื่อเลยเนาะลูกเฟซีอันตรายใช่มั้ยเนาะไอ้ก็ไม่ซวยมาเลยเนาะ